ကဲမင်္ဂလာပေါင်းခါညောင်းလေးပေါ့နော်ကျွန်တော်ဒီကားလေးကိုအခုပဲငွေချီပြီးတော့ဝယ်လာပါပြီပေါ့နော်ဆိုတော့ဒီကားလေးမှာကျွန်တော်ကြိုက်တဲ့အချက်လေးလည်းပါတယ်ကျွန်တော်ပြန်ပြီးတော့ပေါ့နော်ပြင်ဆင်ပြီးလုတ်ကန်ပေးရမယ်ဆိုတော့အချက်လေးလည်းပါတယ်ဆိုတော့ကျွန်တော်မိတ်ဆွေတို့ကျွန်တော်တစ်ချက်လိုက်ပြပေးမယ်နော်ဒီကားလေးရပေါ့နော်အခုမနေ့ပေါ့နော်ဒါအခုမနေ့ဆိုတော့ကျွန်တော်တို့8ရက်2လနော်2026ဒါအခုမနေ့မှာကျွန်တော်ဒါငွေချီပြီးတော့အခုပဲကျွန်တော်ယူလာခဲ့တဲ့ကားလေးပေါ့နော်ဒါ Suzuki ကိုမှ2005 model ဖြစ်ပါတယ်ကျွန်တော်တို့ Auto Gear လည်းဖြစ်တယ်ရန်ကုန် license လေးလည်းဖြစ်တယ် H10 လေးလည်းဖြစ်တယ် license လည်းကျွန်တော်တို့ဒီ2026ပေါ့နော်ဒီအကုန်ထိကျန်သေးတယ်အဲဝင်နေပါလေကောင်းသေးတယ်နော်ဆိုတော့ဒီကားလေးကိုကျွန်တော်ဘာလို့ဝယ်လာလဲဆိုတော့ကျွန်တော်အရင်ရှင်းပြပေးမယ်တိအချက်ကတော့ဒီကားကကျွန်တော်တို့အတိုက်ခိုက်လုံးဝမပါဘူးနော်အဲ့ဒီချက်ကိုကျွန်တော်သဘောကျတယ်အတိုက်ခိုက်လုံးဝမရှိဘူးပေါ့နော်နော်ဒီကားဆိုလဲတစ်စီးလုံးတန်ပြတစ်ပြောင်းပြောင်းမယ်ပေါ့နော်တစ်ပြောင်းပြောင်းမယ်ကျွန်တော်တို့အော်စီးလည်းအများကြီးကျန်သေးတယ်နော်အနောက်ကန်နေနောက်ပြားရဆိုလို့ရှိရင်လည်းလုံးဝအော်စီးပဲကျန်သေးတယ်နောက်ဒီအနောက်ကျန်ကြီးနေလည်းတန်တယ်နော်ဒီမှာအနောက်ကျန်ကြီးနေပါလေတန်တယ် frame နေပါလေဆိုလဲအော်စီးပဲရှိသေးတယ်ကျွန်တော်ပြပြမယ်နော်frame နေပါလေဆိုလဲဒီမှာအော်စီးပဲရှိသေးတယ်နော် frame နေပါလေနှစ်ချောင်းလုံးအော်စီးပဲနော်အဆွေးနာစာလုံးဝမရှိဘူးနော် frame နေပါလေဆိုလဲအော်စီးပဲအဆွေးနာစာလုံးဝမရှိဘူးဒါလေးကိုကျွန်တော်သဘောကျတယ်နောက်ပြီးအတွင်းကမှာဆိုလို့ရှိရင်လည်းနော်အတွင်းကမှာဆိုလို့ရှိရင်လည်းတကကွင်းတကကြားတွေအကုန်လှတယ်နော်တကကွင်းတကကြားတွေအကုန်လှတယ်နော်ဒီတိုင်လေးပေါ့ဗျာနော်ကားတစ်စီးမှာဒီအရေးကြီးဆုံးဒီတိုင်လေးဆိုလို့ရှိရင်လည်းအကုန်လုံးလှတယ်နော်အတိုက်အခိုက်အယိုးစစ်လုံးဝလွတ်တယ်နော်ချက်စီနာတစ်ဝိုက်လုံးဝလှတယ်နော်ချက်စီနာတစ်ဝိုက်ချိတ်တွေအကုန်လုံးမှန်တယ်လုံးဝလှတယ်နောက်တစ်ခုအကြိုက်ဆုံးကတော့ကျွန်တော်ခြေကျော်ပဲခြေကျော်1005ကျွန်တော်တို့ပေါ့နော်1005 model ကားတော်တော်များများမှာဒီလိုခြေကျော်မျိုးကတော့ရဖို့မလွယ်ဘူးဒါအော်စီးနော်အော်စီးအပြည့်ပဲအဆွေးအနာစာလုံးဝမရှိဘူးရှင်းတယ်ဟိုဘက်ချမ်းလေးကျွန်တော်ပြပြမယ်နော်ဒီမှာဒီဘက်မှာဆိုလို့ရှိရင်လေနော်ဒီမှာတကကွင်းတကကြားတကတိုင်နေဖောက်တိုင်နေနော်ကြောမီတိုင်နေအကုန်လှတယ်နော်ကြောမီတိုင်နေပါတယ်အကုန်လုံးလှတယ်နော်အတိုက်အခိုက်အယိုးစစ်လုံးဝမရှိဘူးနော်တော်တော်လေးလှတယ်နောက်ပြီးတော့ချီနင်းပေါ့ဗျာနော်ဒီကောင်ကျွန်တော်ချီနင်းတော်တော်လေးကြိုက်တယ်ဗျာနော်ချီနင်းနေပါတယ်လုံးဝအော်စီးပဲနော်ချီနင်းချီကြတွေကိုအော်စီးပဲအဆွေးအနာအစာကျွန်တော်တို့မပါတလောက်နေတယ်နော်မပါတလောက်ကိုနေတယ်နော်တော်လေးကောင်းတယ်နော်ဒီမှာအဆွေးနာစာမပါတဲ့လောက်ကိုနဲတယ်အရှိ nose sketch ချိတ်တွေရှင်အုပ်ချိတ်တွေကုန်လှတယ်ဗျာနော်ကားလေးတော်တော်ကောင်းတယ်1005ကိုမှအခုလိုမျိုးဂျော်လေးနဲ့ဆိုတော်တော်လေးကောင်းတယ်အင်ဂျင်ဂီယာပေါက်အားလုံးကောင်းတယ်နော်ဒီကောင်ကိုကျွန်တော်ဘာလုပ်ပေးရမလဲဆိုလို့ရှိရင်ဒီကောင်ကနော်အမိုးရွက်မကောင်းဘူးပေါ့ဗျာနော်အမိုးရွက်မကောင်းဘူးကျွန်တော်အမိုးရွက်လဲပေးရမယ်အဲအကွန်းလေးကျွန်တော်တို့ gate တွေပါပြန်ဖြစ်ပေးရမယ်ဒီမှာပေါ့နော်ဒီမှာရေကားလေးမပါဘူးပေါ့နော်ရေကားကတော့ကျိုးနေလို့ရေကားမပါဘူးကျွန်တော်ရေကားလေးပါပြန်တက်ပေးမယ်ပြီးရေဆေးမယ် support လေးဆွဲမယ်ဒီကောင်ကျွန်တော်တို့ပေါ့နော်ဒီရှူချမ်းလေးညှိတယ်ပေါ့နော်အောက်ပိုင်းရှူချမ်းလေးတွေညှိတယ်ရှူချမ်းလေးကျွန်တော်ပြန်လုပ်ပေးမယ်ပြီးအောက်မှာပေါ့နော်စီယူရာလေးရှိရပေါ့နော်အဲ့တော့ကျွန်တော် YC လေးကျွန်တော်လုပ်မယ်လိုရဲ့ပကအားလုံးလုပ်ပြီးပါပြီဆိုလို့ရှိရင်ကျွန်တော်မိတ်ဆွေတွေအတွက်ကျွန်တော်အယောင်းလေးတင်ပြပါမယ်နော်ဆိုတော့ဒါလေးကိုကျွန်တော်တစ်ချက်လာပြပေးရဖြစ်ပါတယ်အားလုံးကျေးဇူးအများကြီးတင်ပါတယ်ခင်ဗျာကျွန်တော်ကိုချက်မှာ